အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ချမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်ရှစ်လပိုင်းဩဂုတ်လအတွက်တလားသာဆောင်းရွှေဆောင်းရွှေအထူးဩဇာကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဩဇာကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကို subscribe ရလေးဦးဆိုရင် subscribe လေးနှိပ်ပြီးအားပေးတော့ကြပါလိုက်ရန် share လေးနဲ့လုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိစေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ရမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာအဲခုဆက်လက်ပြီးတော့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါခင်ဗျာအခုတခါနားဆင်ရမှာကတော့ကြာသာမတိသာသမီများတို့ချမ်းစရာလေးဆရာငယ်ရဲ့တလားတာဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာကဲဆရာတို့ကြာသာပရိသတ်သမီးတွေအားလုံးဆရာတို့အဆက်ဆက်အရာရာအဆင်ပြေကြပါစေကြောင်းဆရာငယ်ဆုတောင်းပေးပါတယ်ဒီနေ့မှာတော့ဆရာက2023ခုနှစ်ဩဂတ်လအတွင်းမှာကျာစာပရိသတ်သမီးတွေရဲ့ဖြစ်ပေါ်တတ်သောတလတာကံကြမ္မာနဲ့ရှောင်းရံဆောင်ရံခေါ်ဆောင်မှုဆရာကခေါ်ကြားပြီးမှဖြစ်ပါတယ်ခင်ဗျာချွေးတွေရံထွက်တယ်ဟုတ်တယ်ဆရာတို့ကချွေးထွက်တယ်နော်ကျာစာပရိသတ်သမီးတွေအနေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာဒီရက်လာတဲ့မှာမိတ်ဆွေတို့ကျာစာပရိသတ်သမီးများအနေနဲ့ဒီရက်လာအတော်အတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာမဖြစ်လာသေးတော့အနာဂတ်နဲ့ပတ်သက်ပြီးတော့စိတ်ကူးယဉ်ပြီးတော့စိတ်ကူးယဉ်နေတော့ကာလဖြစ်ပါတယ်ဟုတ်လားကျာစာပရိသတ်သမီးတွေအနေနဲ့ဒီရက်ကာလအတော်အတွင်းမှာဆရာဖုန်းနံပါတ်လေးပြန်ပြောပေးပါရစေ။ဆရာဖုန်းနံပါတ်က09392439 ၄၈၆ဗေဒမေးမြန်းခြင်းအဲ့ဒီဖုန်းနံပါတ်မှာ7902904416 WhatsApp Viber Telegram မေးမြန်းလို့ရပါတယ်။ခေါ်စတဲ့ကအနည်းဆုံးတစ်ပတ်လောက်လောက်ဆောင်ပေးရပါတယ်။မိတ်ဆွေရဲ့စိတ်ထဲမှာမဖြစ်လာသေးတော့မရေရာသေးတော့အနာဂတ်ကိုတွေးပြီးတော့စိတ်ကူးယဉ်နေရဆိုလိုတဲ့အတိတ်ကမျောလင့်ချက်ကြီးမှန်းချက်တွေအတွက်ကိုဖို့ရတာဟာဘယ်လိုလဲဆိုတာကိုခန်းစားတွေးခေါ်နေတော့စင်မျိုးအတွေးကောင်းစိတ်ကူးယဉ်ဆန်နေတော့ကာလဖြစ်ပါတယ်ခင်ဗျာ။ကျမ်းမာရေးနဲ့ပတ်သက်လာရင်ဒီကကာလအတော်အတွင်းမှာတွေးတိုးတွေးတက်တာမျိုးလေးတွေနည်းနည်းလေးဖြစ်တတ်ပါတယ်နော်ဟုတ်လားတွေးတိုးတွေးတက်တာမျိုးလေးတွေအတွေးအသားအရေးပြားနဲ့ပတ်သက်တာမျိုးလေးတွေနည်းနည်းလေးကယူဆိုင်ပါနော်အထူးသဖြင့်အမျိုးသမီးရဲ့အနေနဲ့ကတော့အမျိုးသမီးတွေဖြစ်ပေါ်တတ်သောပုံမှန်အတွေးအသားနဲ့ပတ်သက်သောအရာမျိုးလေးတွေနည်းနည်းကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူဂျာစာပရိသတ်သမီးမိတ်ဆွေတွေဒီရက်ချစ်လာပိုင်းတော့ပြန်ပါဆိုရင်အလုပ်ကိုင်နဲ့ပတ်သက်လာရင်လုပ်ငန်းကိစ္စအလုပ်ကိစ္စတွေမှာလုပ်ငန်းယာထူးလုပ်ငန်းနဲ့ပတ်သက်ရင်နည်းနည်းလေးတိမ်ငယ်စိတ်ဝင်နေတယ်ကိုကိုကိုအော်ငါလုတ်တော့ငါ့ကိုနေရာပေးတာမျိုးမရှိဘူးငါ့ကိုအတိမတ်မပြုတ်ပါလားငါ့ကိုဆိုပြီးတော့အားငယ်စိတ်လေးတွေဝင်နေတော့ကလာပတ်တာမျိုးကိုကိုကိုအားမရတာမျိုးမကျင်နှက်ရှက်လေးတွေစိတ်ထောင်းလို့ကိုကြီးစိတ်ထဲမှာနည်းနည်းလေးစိတ်တိုင်းမကြအလိုမကြတာမျိုးလေးတွေကြုံနေရတတ်တော့ကလာဖြစ်ပါတယ်ထို့တူမိတ်ဆွေတို့ဒီရက်ကလာအတော်အတွင်းမှာပတ်စံပစ္စည်းပျောက်တတ်ပါတယ်ဘယ်ယူဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ပတ်စံနေပစ္စည်းတွေဖုန်းတွေဆိုင်ငယ်တွေတန်ဖိုးရှိတဲ့အရာလေးတွေအထားမှားတာမျိုးပစ္စည်းပျောက်တာမျိုးလေးတွေကြုံရတတ်ပါတယ်ထို့တူလုပ်ငန်းကိစ္စနဲ့ပတ်သက်ရင်တော့အတိတ်စတင်လှုပ်ဆောင်လို့တဲ့မိတ်ဆွေတွေကြာစာပေးတယ်အခုမှအတိတ်ဆက်တဲ့လှုပ်ဆောင်မှုတဲ့သူတွေဆက်တင်လှုပ်ဆောင်မှုကောင်းပါတယ်လုပ်ငန်းနဲ့ပတ်သက်လို့ဆက်တူလုပ်တာမျိုးလေးတွေလုပ်ငန်းနဲ့ပတ်သက်ရင်ဆက်တင်လုပ်တာမျိုးလေးတွေတိုင်ပင်တွေးခေါ်လှုပ်ဆောင်မှုကောင်းသောကာလဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းတွေနဲ့ပတ်သက်ရင်များစွာဆက်တင်တင်သောကာလပိုင်းချာဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာမလို့ဟာဒေါ်စာလေးဆိုတော့ဆရာပါဆိုတော့ထို့အတူနောက်တစ်ခုအနေနဲ့ဟောငွေကြီးနဲ့ပတ်သက်လာရင်လူထင်ကြီးခံရတတ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်အင်မတန်မျက်နှာပွင့်လန်းတတ်ပါတယ်ငွေကြီးအလုံးရင်းဝင်လာတတ်ပါတယ်အလားပါရေးရာတွေအလားကုန်ပစ္စည်းတွေဟုတ်ရောင်းဝယ်ရေးဆိုင်ရာလုပ်ငန်းတွေကိုပိုင်လုပ်ငန်းတွေနော် online social media online shop ကနေလုပ်ပြရောင်းဝယ်လုပ်ဆောင်တဲ့လုပ်ငန်းတွေအထည်အလိတ်တီဖနက်တန်တွတ်တဲ့ကြောင်းရရတနာလုပ်ငန်းတွေကျွင်ငွေပဏာမြမိတို့သောလုပ်ငန်းတွေကိုမဆိုစတင်လုပ်ဆောင်ရအကောင်းဆုံးဖြစ်တယ်ကိုပိုင်လုပ်ငန်းတွေစီတိုးဆောင်ရရအကောင်းတယ်စာရေးကရိယာစမ်းစီစေစားဆက်ပစ္စည်းစားတောက်ကုန်လုပ်ငန်းတွေရေးထွက်ကုန်လုပ်ငန်းတွေရွှေလုပ်ငန်းတွေကြောက်လုပ်ငန်းပဏာမြနီလာစိန်ကြောက်ဇဲတောက်တိုင်းကစားအောင်အာတာကောင်းမှုစတင်လုပ်ဆောင်ကောင်းပါတယ်သို့တော့အလုဟောင်းမိတ်ဆွေဟောင်းများဂျာစာပိတသမီးတွေဒီလအတွင်းမှာညံ့ပါတယ်အထူးသဖြင့်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်တော့ကပြီးတာမျိုးဆွေမျိုးများအိမ်မလာရလို့ဒီတစ်ပတ်တာအတွင်းမှာကြာစာပြီးတာသမီးတွေကတ်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာလူငယ်တွေအခြေကြီးမှာဖူးစာသွင်းပေါ်တတ်ပါတယ်ဖူးစာရှင်တွေ့တတ်ပါတယ်အခြေကြီးနဲ့ပတ်သက်လာရင်ငကောကအဆက်အသွယ်ပြတ်နေသူတောင်အဆက်အသွယ်ရရှိပါလိမ့်မယ်ကြာစာပြီးတာသမီးမိတ်ဆွေများဒီရဲ့ပတ်တာအတွင်းမှာဒီလအတွင်းမှာမေတ္တာရေးကံအမတန်အားတာကောင်းမွန်နေသောကာလဖြစ်ပါတယ်ပညာရေးနဲ့ပတ်သက်လို့တော့မိမိလက်ရှိသင်ယူလေ့လာနေသောပညာကိုထပ်မံပြီးလေ့လာသင်ယူကျင့်စိတ်ပျောက်ဆုံးနေတာမျိုးနော်သင်ယူမှုမိမိနဲ့ဝါသနာနဲ့တခြားတဲ့မကြတာမျိုးလေးတွေကြောင့်နည်းနည်းလေးစိတ်ညစ်နေရပါတယ်ခင်ဗျာနောက်တစ်ခုကြာစာပရိသတ်သမီးမိတ်ဆွေများဒီရက်လာအတော်အတွင်းမှာဆိုရင်ငွေကြေးနဲ့ပတ်သက်လို့ပြောဆိုလှုပ်ဆောင်ရအားသာပါတယ်သူများချက်ကိုအားသာကောင်းမှုပါတယ်ဆက်ပစ္စည်းလုပ်ငန်းတွေစာချုပ်ဆိုင်ရာကိစ္စတွေအထည်အလိတ်အပြောအဆိုဆိုင်ရာကိစ္စတွေအကျိုးပေးပါတယ်အရှိရေးမှငကုတ်ကအစင်မပြေသူတွေပြန်လဲဆက်သွယ်ရရှိလာပါလိမ့်မယ်ဟောပူဇာရှင်ပေါ်လာတတ်တော့ကာလမေတ္တာဆန်အားကြီးနေတော့ကာလပတ်တာပိုင်ရှာဖြစ်ပါတယ်သို့တော့မိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာအလူအထမ်းကိစ္စတွေနော်ပြုမှုရအခါမှာအလူရေးရာဆိုင်ရာကိစ္စတွေနော်ဟာလာပြုမှုဆောင်ရပြောဆိုတဲ့အခါမှာဖြစ်စီကယူဆိုင်ပြပါဆွေမျိုးသားချင်းကိစ္စတွေနဲ့ပတ်သက်လာရင်ဖြစ်စီဒီလိုကိစ္စတွေเนาะပြီးတော့ဟိုသူများရဲ့အရှိတကြီးကြတဲ့မိတ္တာကြီးကြတဲ့မှာကိုကစေတနာနဲ့ဝင်ရောက်ကူညီတာမျိုးလေးတွေအနည်းငယ်အထင်လွဲအထင်မှားလေးတွေဖြစ်တတ်တဲ့အတွက်ဂျာစာပိတသမီးတွေကိုကိုကူတော့ကောင်းပေမဲ့စေတနာတွေဝေဒနာမဖြစ်ပါစေနဲ့အရာရာကိုနှုတ်ကနေပြီးတော့တူတူတိတ်တိတ်လှုပ်ဆောင်ရအောင်ကောင်းသောကာလဖြစ်ပါတယ်ဆိုလိုတဲ့အတိတ်ကမိမိဖြစ်ရှင်တော့အရာဖြစ်လို့တော့အရာကိုတိုင်ပင်ဖွင့်ပြောလိုက်ရင်အလိုလိုပြတ်လာတတ်တဲ့ကာလဖြစ်တဲ့အတွက်အရာရာကိုမိမိရဲ့ယင်ထဲမှာတူတိတ်ပြီးမဖြစ်မီကြိုတင်ပြင်ဆင်စိတ်ထဲမှာဖွင့်မပြောပဲလှုပ်ဆောင်ပေးဖို့လိုအပ်ပါတယ်ထို့အတူကျသာပိသသမီးတွေဒီရက်လာအတော်အတွင်းမှာ
မိမိရဲ့လုပ်ငန်းယာထုနဲ့ပတ်သက်လို့ယာထုတို့ယာထုတတ်နိုင်တယ်တို့ရတယ်မိမိရဲ့အထက်လူကြီးအမျိုးသမီးလေးတွေကိုဂယုဆိုင်ပေးပါအထက်လူကြီးအမျိုးသမီးတို့မဟုတ်အထက်လူကြီးတွေရဲ့ဖိနှိပ်ရန်မျိုးကိုကြုံရတတ်ပါလေထို့တူအိမ်တော်ကြီးနဲ့ပတ်သက်လာရင်တော့ညံ့ပါလေအိမ်တော်ကြီးနဲ့ပတ်သက်ရင်အထင်မှားဆွဆွဲမှားတာမျိုးလေးတွေအိမ်တော်ကြီးနဲ့ပတ်သက်ရင်ဖောက်ပြန်ဖောက်လွဲလေးတွေနည်းနည်းလေးကြုံခံရတာမျိုးလေးတွေဟောမိမိကိုဖောက်ပြန်နေပါလေလို့ဆွဆွဲတာမျိုးလေးတွေကြုံမှတ်တတ်ပါလေဒါကြောင့်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အထင်လွဲအထင်မှားရတတ်တော့ကာလဖြစ်တဲ့အတွက်အိမ်တော်ကြီးကံအင်မတန်ညံ့တော့အပတ်တာဖြစ်ပါလေခင်ဗျာထို့တူထို့တူမိတ်ဆွေတို့အမလီကုသိုလ်ကြီးပြောတာခဏခဏစကားများလိုက်တဲ့ဆရာကြီးတွေအယမ်းမှန်နေတယ်လို့ပဲတဲ့ထို့တူမိတ်ဆွေတို့ဒီရပတ်တာအတော်တွင်မှာမိမိတို့အနေနဲ့ဆွေမျိုးသားချင်းတွေရဲ့စိတ်တော်ကလေးတွေနည်းနည်းလေးကြုံမှတ်တတ်ပါလေဆွေမျိုးသားချင်းတွေရဲ့စိတ်ညစ်စရာတည်ရင်းလေးတွေဆောင်ယူလာတတ်ပါလေတို့ရတွင်မိတ်ဆွေတို့ကိုပတ်ဝန်းကျင်လုပ်ငန်းကိစ္စမှာဟုတ်လားအတိုက်ခိုင်းတပုတ်လေးနဲ့ပြောခံရမယ်သူမျိုးတွေနဲ့ကြုံရတတ်ပါလေငွေကြီးနဲ့ပတ်သက်ရင်မိများပင်စိုးရိမ်စရာဘာမှမရှိဘဲနဲ့ရှေ့တူဆောင်ရွက်လို့ကောင်းပါလေလက်လွန်ထားတဲ့ငွေကြီးတွေပြန်ရတတ်ပါလေစက်ပစ္စည်းတွေဝင်တတ်ပါလေအထည်အလိုက်တွေဝင်တတ်ပါလေကိုပိုင်လုပ်ငန်းဆိုင်လုပ်ငန်းဈေးဆိုင်လုပ်ငန်းအလှပရေးရာစာရေးကိရိယာစမ်းစီစေစားစက်ပစ္စည်းလုပ်ငန်းတွေအားရရအကျိုးပေးပါလေနိုင်ငံခြားခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်လို့ရှေ့တူဆောင်ရွက်တတ်ပါလေတို့ရတွင်ပြည်တွင်းပြည်ပခရီးသွားပြည်ပမှာခရီးသွားကောင်းနေမယ်ပြည်တွင်းကိစ္စခရီးသွားလေးတွေမှာတော့အနည်းငယ်အထည်အကောက်လေးတွေကြုံရတတ်ပါလေလုပ်ငန်းရာထူးနဲ့ပတ်သက်လာရင်မိတ်ဆွေဟောင်းလုပ်ငန်းဟောင်းတွေအကျိုးမပေးပါဘူး။ကျန်တဲ့အရာတွေအားလုံးအသာကောင်းမှုရှိပါတယ်။ထို့အတူကြစာပရိသတ်သမီးတွေဒီရအပတ်တာအတော်တွင်မှာမိတ်ဆွေတို့ကိုအခြေစူးစူးအရက်တွေကိုကြစာပရိသတ်သမီးတွေတွားရောက်လှုပ်ဆောင်ရင်ကံကောင်းမှုတွေရရှိပြီးထင်ပေါ်ကျော်စောနိုင်ပါတယ်။ OA ချမ်းမြေမိယာထိုင်ခင်းကိုအတိုက်ခိုက်လေးတွေကြုံရတတ်ပါလေ။ဆရာထထောင်းပြောချင်ပါတယ်။ကြစာပရိသတ်သမီးအိမ်အောင်ရှင်များအိမ်အောင်ရဲ့လူမှုရေးနဲ့ပတ်သက်လို့အရှုပ်အအောင်လေးတွေတပုတ်လေးမျိုးပြောပြီးတော့ဆွဆွဲခံရတာမျိုးတွေကြုံရနိုင်ပါတယ်ခင်ဗျာ။ဂယူဆိုင်စင်ကြီးပေးဖို့လိုအပ်ပါတယ်။အတူတူအကျိုးမပေးတော့နေသားအနေနဲ့တနေ့ကနေသားသမီးတွေနဲ့တွဲဖက်လောက်တာမျိုးလေးကြာစာပလေးတွေညံ့ပါလေခင်ဗျာတို့တို့တောက်ကြသားသမီးတွေနဲ့တွဲဖက်လောက်ရအားနေပါလေအကျိုးပေးစီတော့အယောင်မြေအရာများအနေနဲ့ဆိုရင်အဝါရောင်အနီရောင်ငွေရောင်အကျိုးပေးပါလေအကျိုးပေးတော့နေသားအနေနဲ့ဗုဒ္ဓဖူးသားသမီးတနေ့လာသားသမီးနဲ့တွဲဖက်လောက်ဆောင်ရအားသာစီပါလေတို့တို့အကျိုးပေးတော့ဟာလာကဏ္ဍအခရာလေးအနေနဲ့နှစ်ကဏ္ဍသုံးကဏ္ဍလေးကဏ္ဍနှစ်သုံးလေးစီနီယာလေးတွေမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်အောင်မြင်စီပါလေအကျိုးမပေးတော့အယောင်အနေနဲ့တယောက်မရှိပါလေချက်သွေးရောင်ကိုစင်ကြင်ပေးဖို့လိုအပ်ပါလေထို့အတူဖက်စင်ကြင်ကြင်နေဆိုရင်တော့အသားရောင်ကိုစင်ကြင်ပေးဖို့လိုအပ်ပါလေအတူတူဒီအလားအတော်အတွင်းမှာမိတ်ဆွေတို့အရာရာကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါမျိုးတွေကြာရင်ဖြစ်နိုင်ရင်မိမိတို့အနေနဲ့ဟာလာအရာရာကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါကြာရင်ကြာစားပြီးသားမျိုးဖြစ်နိုင်လို့ရှိရင်မိမိအနေနဲ့နှုတ်ကနေဖြစ်ရှင်တာကိုမျော်လင့်တာကိုကြိုပြီးတော့ဖွင့်မပြောပါနဲ့အဖြက်လေးတွေကြုံမှတ်တတ်ပါလေကြစာပရိသတ်သမီးတွေအနေနဲ့အတိတ်ခံပြုတ်လို့တပါဆိုလို့ရှိရင်ဒီရအပတ်တာအတော်အတွင်းမှာအတိတ်ခံပြုတ်လို့တပါဆိုရင်မိတ်ဆွေတို့အနေနဲ့တန်ဖိုးပြေခါတာကိုတနေ့ကိုအခေါက်တရရှိခေါက်ကို19ရက်တိတိအတိတ်ခံဝတ်ပါယူရွတ်ပါမနမိုးလေးနဲ့အခါဖြစ်စီသို့မဟုတ်ညာအိတ်တဲ့အခါမှာဖြစ်စီမနကောညာကိုရွတ်စီပါဖြစ်စီတန်ဖိုးတွေကိုတနေ့ကိုတရရှိခေါက်တိတိမပြတ်ရွတ်ဆိုပြီး19ရက်တိတိအတိတ်ခံဝတ်လိုက်ပါထူရှားကောင်းမွန်လာပါလိမ့်မယ်မိတ်ဆွေတို့ရဲ့ဟာလာရောင်ကုန်လေးဝယ်ကုန်လေးအယောင်တွက်အဝယ်ထွက်ပြီးတော့အယောင်တွက်စီရဟုတ်ကဲ့ပါဆရာငယ်နဲ့ဖေးရှင်မေးရှင်ရင်ခွန်ကိုတုံညာနှစ်ကိုတုံညာလေးတက်လျှောက်ပိုက်ပါမှာဆက်သွေးမြင်မြန်နိုင်ပါလေမိတ်ဆွေတို့ရဲ့ရောင်ကုန်လေးဝယ်ကုန်လေးအယောင်တွက်အဝယ်ထွက်စီပြီးတော့ရောင်ပန်းဝယ်ပန်းပွင့်လန်းစေရန်အလုပ်ငါမိတ်ဆွေတို့ရဲ့ငကုံပစ္စည်းတွေရောင်းဝယ်တဲ့အခါမှာမိမိအနေနဲ့အောင်တပီအခက်ကိုအောင်တပီအခက်ကိုလျှောက်ခတ်တိတိအောင်တပီလျှောက်ခတ်တိတိကိုနော်မိတ်ဆွေတို့ရဲ့ရောင်ကုန်လေးဝယ်ကုန်လေးကိုတိတွေ့တို့ထိရောင်းပြီးတော့အဲ့ဒီအောင်တပီအခက်လေးကိုစိုင်ပေါက်ကနေမှာထိုးထားပြီးတော့ထားလိုက်ရင်လက်လာပါတိပွင့်ပြီးရောင်းဝယ်ကောင်းလာစေမှာအသေးကြပဲဖြစ်တယ်ဆိုတော့ငွေကြီးကအားကောင်းစီပြီးအဆက်ဆက်ရရအစီအပြေစီရအတွက်ဆရာဒီရဲ့ငွေကြီးစင်ပြေစီရအတွက်ရှက်လာပိုင်းတော့ကိုလည်းဗီဒီယိုတပုတ်တိတန်ရိုက်ပေးဦးမယ်နော်ငွေကြီးကအားကောင်းစီပြီးအဆက်ဆက်ရရအစီအပြေစီရအတွက်ကြာစာပိသားသမီးတွေအဆက်ဆက်ရရအောင်မြင်အစီအပြေတိုးတက်စီရလို့ငါမိတ်ဆွေတို့ရဲ့ဟာလာဟိုနီးဆက်ရညောင်ရင်တို့မဟုတ်ကိုကိုပင်တို့မဟုတ်အပင်ကြီးကြီးတပင်မှရှိတဲ့ရုပ်ကစုံနံမင်းကြီးကိုတောက်ရည်နှစ်ခွက်ကွန်းတရာနဲ့လူတန်းပြီးတော့စူတောင်းမြတ်တာပို့လိုက်ပါဒါဆိုရင်အရာရာငွေကြီးကအားကောင်းပြီးအခက်အခဲတွေအစီအပြေလာပိုင်းဆိုတဲ့အကြောင်းစုတောင်းရင်းနဲ့ဆရာကဘေးရင်ဟောရင်ပတ်စံကြည့်တတ်မှာလားဟောကမ်းမှာမတတ်မှာပါဘူးအွန်လိုင်းမှာတော့တတ်မှာပါလေခင်ဗျာနော်ခင်ဗျာကြီးဆိုတော့ဟိုဆရာမှာ level 1တစ်ခုရှိပြီလားဗာမင်းဘယ်လောက်ဆိုတာရှိပါလေပြီးတော့ဆရာကြီးဘေးရင်မေးအမိတ်ဆွေတွေဆရာက plus ဆိုတာမရှိဘူးဆိုတော့ဆရာကြီးမှာဘာတော့ဘယ်လိုကြည့်ချင်းဘယ်လောက်ပဲဆိုတော့ရှိပါလေနော်ကျေးဇူးတင်ပါတယ်ဆရာငယ်မိတ်ဆွေတွေအားလုံးကြစားပေးသားသမီးတွေအားလုံးအဆက်ဆက်ရရအစဉ်ပြေလို့ကံကောင်းမှုတွေရရှိပြီးအောင်မြင်မှုကပေါင်းတရာကူဆောင်ကြပါစေအခုတစ်ခါတော့ထောက်ကြတာသမီးတွေလည်းရောက်ကြည့်လာပါပြီတောက်ကြပါပြီဆရာကို share ပေးကြပါဦး